speaker မှာဆို okay ဆိုတဲ့ speaker လေးကိုကျွန်တော်ရောက်ချပေးမှာဖြစ်ပါတယ်ခုနပြောတော့ပဲကျွန်တော်ရောက်ချပေး brand လေးကတော့ okay မျိုးစားဖြစ်ပါတယ်ခင်ဗျာကျွန်တော် model နှစ်မျိုးရောက်ချပေးမှာဖြစ်ပါတယ်ရဘာလို့လဲဆိုတော့ okay 617ရယ်615ရယ်ဆိုပြီးတော့ model နှစ်မျိုးရောက်ချပေးပါဖြစ်ပါတယ်ဒါဆို speaker လေးမှာဆိုရင်တော့လက်မလေးရဆိုရင်တော့ 6.5 လက်မလေးဖြစ်ပါတယ်ဒီကိုဝါနဲ့ဆိုတော့20 watt ထိအသုံးပြုပေးတာဖြစ်ပါတယ်ခင်ဗျာ speaker လေးမှာဆိုရင်ဒီမှာဆိုရင်USB လေးအသုံးပြုလို့ရမယ် SD card လေးအသုံးပြုရတာဖြစ်ပါတယ်ဒါ on switch တွေလည်းပေါမှန်ဖြစ်ပါတယ်ခင်ဗျာထပ်ပြီးတော့ဘာတွေပါအောင်မလဲဆိုတော့သူ့မှာဆိုရင်ကျွန်တော်ကျိုးနဲ့တို့ရဲ့ microphone လေးတွေပါဝင်မှာဖြစ်ပါတယ် microphone လေးပါဝင်ဖြစ်ပါတယ်ဒါအလွယ်တကူတချင်းဆိုလို့လည်းအဆင်ပြေပါတယ်ခင်ဗျဟုတ်ပါပြီဒီကြတော့ဒီ speaker လေးမှာဆိုရင်လည်းခုနပြောဆိုရင် LED lighting တွေပါဝင်ဖြစ်ပါတယ်ဒါလေးက7 model လေးဒီဘက် V လေးကတော့715 model လေးဖြစ်ပါတယ်ခင်ဗျသူတို့နှစ်ခုကဒီဇိုင်းလေးနည်းနည်းလေးခေါ်အောင်ဖြစ်ပါတယ်ဈေးနှုန်းလေးကတော့အလုံးအတူတူဖြစ်ပါတယ်ခင်ဗျအခုကျွန်တော်ရောင်းချပေးမယ်ဈေးနှုန်းလေးကဘယ်လောက်ဖြစ်မလဲဆိုတော့တသိန်းကျပ်နဲ့ရောင်းချပေးပါတယ်အခုလိုမျိုး model အစုံလေးနဲ့လိုချင်တဲ့ speaker လေးရှိရဆိုတော့ Pune မျိုးမှာရှိတယ်ကျွန်တော်အစားမှာလာရောက်ဝယ်ယူနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ